မြို့သမီးရေချိုကန်လေးကိုခိုးဝင်ပြီးစကီလေးတွေနဲ့ရေတူတူချိုးခဲ့တဲ့မောင်စောဇလိုက်ကျော်တန်းနဲ့ကကျောင်းကကွင်းဖြစ်တဲ့အလှပကေးလေးဘက်ကိုအသေးရရအရှင်ရရကြိုက်နေတဲ့ခန်းညံ့ညံ့ရှုံးသမားလေးတယောက်ပါသူ့ရဲ့ချစ်ဆုံးတငယ်ချင်းဖြစ်တဲ့ရစ်ကသူ့ကိုခန်းစားချက်တွေကိုချိန်မီထုံမပြောလိုက်ရင်နောင်တရနေလိမ့်မယ်လို့ပြောခဲ့တာကိုပြန်တွေးနေခဲ့ပါတယ်ဒီနောက်မှာတော့တန်းနဲ့ကတက်တီမွေပြီးကျောင်းဆင်းလက်မှတ်ပေးပွဲမှာစင်မော်တက်ကဘက်ပေါ်ထားတဲ့သူ့ရဲ့ချစ်ချင်းမြစ်တာတွေကိုစီကပတ်ကုန်းပြောကြခဲ့ပါတယ်ဘက်လဲအံ့ဩနေတော့တန်းနဲ့ကတခြားသူတွေကိုပါသူ့ရဲ့စိတ်ထဲမှာရှိတာတွေကိုဖွင့်ထုတ်ပြလိုက်ဖို့အကြံပေးခဲ့ပါတယ်ခန္ဓာပြီးသွားတော့ចောင်းသားတွေကအပြင်ဘက်မှာအတူတူအမှတ်တရတပ်ပုံရိုက်ခဲ့ကြပါတယ်။ဒန်နီရဲ့ဆီယာမားကသူ့ကိုကြိုတင်ပြင်ဆင်မထားဘဲစင်ပေါ်တက်ပြောခဲ့တဲ့အတွက်စူပူခဲ့ပေမဲ့ဘက်ပေါ်ထားတဲ့ဒန်နီရဲ့အချစ်ကိုလည်းတီးသွားခဲ့ပါတယ်။ဘက်ကဒန်နီစီကိုလာခဲ့ပေမဲ့ဒန်နီကသူမကိုသူ့အိမ်မှာလုပ်တဲ့ပါတီပွဲကိုခေါ်တော့ဘက်ကစိတ်ဝင်စားသွားခဲ့ပါတယ်။ရုတ်တရက်ဘက်ရဲ့ချစ်ဆုံးတငယ်ချင်းတွေရောက်လာပြီးဒန်နီနဲ့တွေ့တော့သူတို့ထဲကတယောက်ဖြစ်တဲ့ခီဗင်ကဒန်နီကိုချိန်ချောက်ခဲ့ပါတယ်။အဲဒီချိန်မှာပဲဒန်နီရဲ့ဆီယာမားရောက်လာတော့ခီဗင်ကထွက်သွားခဲ့ပါတယ်။ဒန်နီနဲ့ရစ်တိုကအင်ကိုပြန်တဲ့လမ်းတစ်လျှောက်မှာပါတီပွဲအတွက်တိုင်ပင်ခဲ့ကြပါတယ်။ဒန်နီကအဖျော်ယမကာရီရဲ့မုန်းတွေရဲ့ဝဲခဲ့ပြီးပါတီအတွက်ကြိုတင်ပြင်ဆင်ခဲ့ပေမဲ့စိတ်လုံရှားပြီးတော့ချွေးပြန်နေခဲ့ပါတယ်။ဒန်နီကချွေးတွေနဲ့ပူလာလို့အင်ကြီးတောင်ချွတ်ပစ်ခဲ့ပါတယ်။ဒန်နီရဲ့မိဘတွေကသူ့ကိုအင်ကြီးပြန်ဝက်ပေးခဲ့ပြီးသူတို့အပြင်မသွားခင်ပါတီအတွက်ရှမ်ပိန်ပလင်းတွေထုတ်ပေးခဲ့ပါတယ်။ဒန်နီတို့ပြင်မာဆောင်နေတော့ဘန်းနဲ့ကောင်မလေးတစ်တိုက်ကကားပြားလေးစီပြီးရောက်လာခဲ့ပါတယ်။ဘက်ကကားဝင်အနီရောင်လေးနဲ့လမ်းနေခဲ့ပြီးအကုန်လုံးအိမ်ထဲကိုဝင်ခဲ့ကြပါတယ်။ဒန်နီနဲ့ရီတိုကကောင်မလေးတွေနဲ့စကားပြောပြီးမုံစားခဲ့ကြပေမဲ့သူတို့ကပြင်းစရာခြေနေကြီးကိုညှိငွေလာခဲ့ကြပါတယ်။ဒန်နီကရှမ်ပိန်ပလင်းဖောက်ဖို့ဆုံးဖြတ်လိုက်ပြီးတော့ပလင်းဖုံးကိုဖွင့်တော့ပေါ်ဆိုကရှိန်နဲ့ကန်ထွက်လာပြီးသူကောင်းကိုထိသွားခဲ့ပါတယ်။အနေအောင်မျိုးလုံးရှိတဲ့ဒန်နီကရေခဲတစ်တာတွေကအေးနေတဲ့ပန်ကိတ်တွေယူပြီးတော့မျက်နှာပေါ်အုပ်ထားခဲ့ပါတယ်။ဒါကိုမြင်တော့ဘက်ကသူ့ပေါ်တက်ခွပြီးမျက်နှာပေါ်အုပ်ပေးနေတော့ဒန်နီကရှစ်ချင်အောင်ဆောင်းနေခဲ့ပေမဲ့ဘက်ကသတိထားမိသွားခဲ့ပါတယ်။အဲနောက်မှာတော့ကောင်မလေးတွေကကွန်တုံးတွေကိုတွေ့ပြီးပူစီပေါင်းမှုတ်တလို့မှုတ်ခဲ့ကြပါတယ်။သူတို့ပြန်ကနေကြတော့ဒန်နဲ့အိမ်ကိုလာနေတဲ့ကားတစ်စီးကိုတွေ့ခဲ့ကြပါတယ်။ကားထဲမှာတော့ကီဗင်နဲ့သူ့တငယ်ချင်းတွေပါလာခဲ့ပြီးကီဗင်ကကားကိုအင်ရှိကမြခင်းပြင်ပေါ်မှာရပ်ခဲ့ပါတယ်။အိမ်ထဲရောက်တော့ကောင်မလေးတွေကဆက်ဖြီးဖြီးလှုပ်ပြီးသူတို့ကိုလှမ်းခေါ်လိုက်တော့ဒန်နဲ့ကကြောက်ကြောက်နဲ့ကောင်မလေးတွေကိုအိမ်ထဲဆွဲသွင်းပြီးတော့ကီဗင်ကသူ့ကိုထိုးမှဆိုးတဲ့အတွက်တကားပိတ်ထားခိုင်းခဲ့ပါတယ်။ဒန်နဲ့ကထိတ်တလန့်နဲ့အိမ်ထဲကတကားတွေပရင်ပေါက်တွေအကုန်လုံးကိုပိတ်လိုက်ခဲ့ပေမဲ့တကားတစ်ချက်ကမပိတ်ရသေးတော့ကီဗင်တို့ကအိမ်ထဲကိုဝင်လာခဲ့ပါတယ်။ကေဗင်ကပန်းအုံးကိုနယံကိုပြစ်ခွဲပြီးတော့ရှမ်ပိန်တပလင်းကိုလည်းကင်ကဒန်နစ်ကိုရွေထားခဲ့ပါတယ်။သူကဒန်နစ်တို့ကိုရှမ်ပိန်ပလင်းနေနဲ့ပြစ်ပေါက်ယုံတာမကမိဖို့နဲ့ပါပြစ်ပေါက်ခဲ့ပါတယ်။ဒန်နစ်နဲ့ရစ်တို့ကပေါ်ရက်ကိုထွက်ပြေးခဲ့ကြပြီးသူတို့ကိုသူတို့ကာကွယ်ဖို့တစ်ခုခုကိုရှာခဲ့ကြပါတယ်။သူတို့ကလက်လက်နေနဲ့တုံးဖို့စတာဝါရုပ်ရှင်တွေကမီလင်းသားကိုတွေ့ခဲ့ပါတယ်။ကေဗင်ကတကားကိုခြေထောက်နဲ့ကန်ဖွင့်လိုက်တော့ဒန်နစ်ကသူ့ကိုဓာတ်နဲ့ရွေထားခဲ့ပါတယ်။ကေဗင်ကလည်းခန်းထဲမှာလှဆင်ထားတဲ့အရိုးစုတစ်ခုကလက်ရိုးတွေကိုဖြုတ်ပြီးတော့လက်နဲ့အနေနဲ့တုံးခဲ့ပါတယ်။သူတို့နှစ်ယောက်ကချနေကြတော့နောက်ဆုံးမှပုံနေတဲ့ရစ်ကထွက်လာပြီးတော့ပရင်ပေါက်ကနေခုံချထွက်ပြေးသွားခဲ့ပါတယ်။ကေဗင်ကဒန်နစ်ကိုချုပ်ထားတော့ဘက်ကရောက်လာပြီးဒန်နစ်ကိုကက်တင်ခဲ့ပါတယ်။သူမကအယိုးစုဦးကောင်းခွန်ကိုဖြုတ်ပြီးတော့ကေဗင်ကိုရိုက်တော့ဒန်နစ်ကလည်းပရင်ပေါက်ကနေတဆင့်ခေါင်းမိုးပေါ်ကိုထွက်ပြေးသွားခဲ့ပါတယ်။ဒါမဲ့လည်းကေဗင်ကမီလင်းသားကိုကန်ပြီးပရင်ပေါက်ကနေထွက်ကာဒန်နစ်ကိုအမိုးပေါ်ကနေကန်ချခဲ့ပါတယ်။ဒန်နစ်ကဘန်းချုံလေးပေါ်ကိုပြုတ်ကျသွားခဲ့ပြီးတော့လဲနေတဲ့ရစ်စီကိုတွားသွားခဲ့ပါတယ်။ကံကောင်းထောမစွာနဲ့သူတို့နှစ်ယောက်ကဘာမှမဖြစ်ခဲ့ပဲပြေးခဲ့ပြီးခြံစည်းရိုးကိုကြော်ကပုံနေခဲ့ပါတယ်။ကေဗင်နဲ့တငယ်ချင်းတွေကသူတို့ကိုရှာခဲ့ပေမဲ့မတွေ့တော့ဆက်ရှာခဲ့ကြပါတယ်။လမ်းပေါ်ထွက်ပြေးလာတဲ့ဒန်နစ်ကိုကားမောင်းလာတဲ့ဘက်ကဝင်တိုက်မိခဲ့ပါတယ်။ဘက်နဲ့တငယ်ချင်းတွေကဒန်နစ်ကိုကားပေါ်ဆွဲတင်ပြီးမောင်းသွားခဲ့ကြပါတယ်။ကေဗင်နဲ့သူ့လူတွေကကားကိုပြေးလိုက်ခဲ့ကြပေမဲ့ပြက်ကျန်နေခဲ့ကြပါတယ်။ဒန်နစ်ကဘာမှမဖြစ်ခဲ့ပေမဲ့ဘက်ရဲ့ကားမောင်းစကေကစိတ်ချလို့မရပါဘူး။ဒန်နစ်ကသူ့မိဘတွေကိုဖုန်းဆက်ချင်လို့ဘက်ရဲ့ဖုန်းနဲ့ဆက်ခဲ့ပေမဲ့သူ့ရဲ့မိဘနှစ်ပါးကကားထဲမှာရိုမက်တစ်ဆန်ဆန်နှစ်ပါးသွားနေခဲ့ကြပါတယ်။ဘက်ကရုတ်တရက်ကေဗင်ကသူ့မရဲ့ဖုန်းကို GPS ကနေတဆင့်ချီယာခံနေတယ်ဆိုတာကိုသတိရသွားပြီးပရင်ပေါက်မှဖွင့်ကသူမဖုန်းကိုလွတ်ပစ်ခဲ့ပါတယ်။ကောင်မလေးတွေကတခြင်းဖွင့်ပြီးလမ်းတစ်လျှောက်လုံးမှာပျော်ပျော်ပါပါအော်ဆိုခဲ့ကြပါတယ်။သူတို့ကဘီယာနဲ့အာလူကျော်ဝယ်ဖို့ဓာတ်ဆီဆိုင်တစ်ဆိုင်မှာရက်ခဲ့ပေမဲ့အယောင်စီးရေးကအသက်မပြေသေးတဲ့ကလေးတွေကိုအယမယောင်းပေးတဲ့အတွက်အခက်တွေးခဲ့ကြပါတယ်။ဒါကြောင့်ဘက်ကပြန်လည်အနေနဲ့ kiss ပေးမယ်လို့အယောင်စီးရေးကိုခရီးပေးလိုက်တော့အဆင်ပြေခဲ့ပေမဲ့ဒန်နဲ့တွေ့တော့စိတ်ညစ်ခဲ့ရပါတယ်။ဒီနောက်သူတို့ကဆက်သွားခဲ့ကြပြီးလမ်းဘေးမှာကားရက်ကမိဘုံပွဲလုပ်ဖို့အတွက်မိမွေးပြီးတော့ဘီယာပလင်းတွေကိုဖောက်တောက်ခဲ့ကြပါတယ်။ဘက်ကဘီယာပလင်းဖုန်းကိုသူမသွားနဲ့ကိုက်ဖွင့်လိုက်တော့ဒန်နစ်ကလည်းလိုက်ဖွင့်ကြည့်ခဲ့ပေမဲ့သူ့ရဲ့ငယ်သားတစ်ချောင်းသာကျိုးသွားခဲ့ပါတယ်။ရင်းနဲ့တခြားကောင်မလေးတွေကလမ်းလျှောက်ထွက်ခဲ့ကြတော့သူတို့ကနွားတွေကိုတွေ့ခဲ့ကြပြီးရစ်တယောက်ကနွားချေးတွေကိုတင်းတင်းမိခဲ့ပါတယ်။သူတို့နှစ်ယောက်တည်းရှိနေတော့ဒန်နစ်နဲ့ဘက်တို့ကသူတို့ရဲ့အနာဂတ်ပလန်တွေအကြောင်းကိုဆွေးနွေးခဲ့ကြပါတယ်။ကောင်မလေးတွေနဲ့ရစ်ကနွားတစ်ကောင်ကိုတွန်းကြည့်ခဲ့ပေမဲ့မယွေပဲနွားဟုတ်ကြီးကလိုက်ဝေးလို့ပြေးခဲ့ရပါတယ်။သူတို့ဖွဲကလမ်းပေါ်မှာပြန်ဆုံကြပြီးဘက်ကကောင်မောင်ကြီးမစင်မကျင်တဲ့ကားမီးပိတ်မိသွားတော့ကားတစ်စီးကိုဝင်တိုက်မိခဲ့ပါတယ်။သူတို့ကအဲကားကဒန်နစ်မိဘတွေရဲ့ကားမှန်တီးသွားခဲ့ပေမဲ့ဒန်နစ်ဖေကဘောင်းဘီကိုအမြန်ဆွဲတင်ပြီးကားကိုမောင်းထွက်သွားခဲ့ပါတယ်။ဒီနောက်မှာတော့သူတို့ကလူတွေအများကြီးနဲ့ပျော်စရာရှိတဲ့တခြားပါတီတစ်ခုကိုရောက်သွားခဲ့ပါတယ်။ရေကန်ထဲမှာလည်းစော်လန်းလေးတွေကပျော်ပျော်ရွှင်ရွှင်နဲ့ရေစင်းငါးလေးတွေလိုဖလန်းဖလန်းကူးနေခဲ့ကြပါတယ်။
ပန်းနဲ့သူတငယ်ချင်းတွေကပါတီကအကောင်လေးတချို့နဲ့ဖွဲ့ချနေခဲ့ပါတယ်။တန်းနေကအင်သာသွားရှာခဲ့ပေမဲ့အနိုင်ကျင့်တဲ့အတန်းပေါ်ဟောင်းဖြစ်တဲ့ဂရစ်ကအခန်းတခန်းနဲ့စီကိုဂုတ်ကနေဆွဲခေါ်သွားခဲ့ပါတယ်။အားအသင့်စရာကောင်းလောက်အောင်ပဲဂရစ်ကဒန်းနဲ့ပေါ်မှီပြီးငိုကာသူကစိတ်ဝင်စားခံစားနေရတဲ့အကြောင်းပြောပြခဲ့ပါတယ်။အဲဒီနောက်မှာတော့ဒန်းနဲ့ရစ်တိုကမုန်းတွေယူပြီးတခြားအကောင်မလေးတွေနဲ့တွေ့တော့သူတို့ကကေဗင်လဲပါတီမှာရှိတဲ့အကြောင်းပြောပြခဲ့ပါတယ်။အန်နီယံငွေတဲ့ရပြီးသူတို့ကထွက်ပြေးရမှာကိုနားလည်ခဲ့ပါတယ်။ကံမကောင်းစွာပဲသူတို့ကမလွတ်မြောက်နိုင်တော့ပဲကေဗင်နဲ့သူ့လူတွေကဒန်နစ်ကိုဝိုင်းပြီးအေဂန်လေးကိုခေါ်သွားကာသူတို့ကိုဘောလုံးတစ်လုံးလုံးဝိုင်းကင်ပါတော့တယ်ဘောလုံးဖွဲ့နီးပါးကရန်ပွဲကိုကြီးညာခဲ့ပေမဲ့ဒန်နစ်ကရှုံးကိုဝန်ခံပြီးတော့ပြန်တိုက်ခိုက်ဖို့ငင်းဆန်ခဲ့တာတော့မှကေဗင်ကသူ့ကိုထိုးခဲ့ပါတယ်ယူဒီယဂရက်ကအေဂန်လေးကိုရောက်လာခဲ့ပြီးသူ့ကောင်ဒန်နစ်ထိုးခံနေရတာကိုတွေ့တော့ပြေးလာပြီးတော့ကေဗင်နဲ့သူ့လူတွေပြင်ဘောလုံးနီးပါးကိုပါအတကုံကျုံးမာတော့တယ်ကေဗင်ကပြန်ထလာပြီးဂရက်ကိုလွန့်ထွက်သွားအောင်ထိုးပစ်ခဲ့ပါတယ်အဲ့တော့မှာတော့ကေဗင်ကဒန်နစ်စီကိုဥတီလာတော့ဒန်နစ်ကသူ့ရဲ့သနားစရာဘွားလေးရေစုံမျောပြီလို့ထင်ခဲ့ပါတယ်။ဒါပေမဲ့လည်းဘသူမှမျောလင့်မထားပဲကားတစ်စီးကဘရင်ပေါက်ကိုဖြတ်ပြီးတော့အေဂန်လေးကိုမောင်းဝင်လာကကားလေးကဘက်ကဒန်နစ်ကိုကားပေါ်တက်ဖို့ခေါ်ခဲ့ပါတယ်။ဒန်နစ်ကသူ့ရဲ့အိမ်မက်နဲ့သမီးလေးနဲ့အတူပါတီပွဲကနေထွက်လာပြီးဘက်တငယ်ချင်းတွေနဲ့ရစ်ကလည်းကားနောက်ခန်းမှာပါလာခဲ့ပါတယ်။သူတို့ကမျိုးတဲ့လမ်းမတွေပေါ်ကကားရောင်စုံတွေကိုကြော်တက်မောင်းခဲ့ကြပါတယ်။ဘက်ကကားကိုကြောင်းရှိမှရပ်လိုက်ပြီးအထဲဝင်မှုတော့တွေကိုထုတ်လိုက်ပါတယ်။ကျောင်းအားကစားကွင်းထဲမှာတော့မြို့နယ်ဘောလုံးသင်းရဲ့အားပေးသင်္ကောင်းဆောင်ဖြစ်ခဲ့ကြတဲ့ကောင်မလေးတွေကဒန်နစ်နဲ့ရစ်တို့ကိုထုံးစံတိုင်းတီဆိုပြီးတော့ကပြဖြောပြခဲ့ပါတယ်။ဒန်နစ်ကပြုံးလိုက်ပြီးဘက်ရဲ့မျောလင့်နေတဲ့မျိုးလုံးတွေကိုတတိထားမိသွားခဲ့ပါတယ်။အဲဒီနောက်မှာတော့ကောင်မလေးတွေကရေချိုးကန်လေးကိုသွားတော့ဒန်နစ်ကနောက်ကနေခိုးချောင်ခိုးဝင်နဲ့လိုက်ဝင်ခဲ့ပါတယ်။သူကတပတ်လေးပဲပတ်ထားတဲ့ကောင်မလေးတွေနဲ့တွေ့ခဲ့ပေမဲ့ကောင်မလေးတွေကသူ့ကိုရှက်ရွံ့မနေခဲ့ပါဘူး။ဘက်ကသူ့ရဲ့တပတ်ကိုချွပြလိုက်တော့ဒန်နစ်ကရှင့်နေခဲ့ပါတယ်။ကောင်မလေးတွေကဒန်နစ်နဲ့ရစ်တို့ကိုတူတူရေချိုးဖို့ခေါ်ခဲ့ပါတယ်။တနေ့ကခုံပေါ်မှာဘက်ရဲ့အတွင်းကန်လေးကိုတွေ့ပြီးတော့ထန်လာခဲ့ပါတယ်။သူကဘက်တွင်ကန်လေးကိုကင်ကာဘောင်းမီချွတ်ပြီးတော့ဝမ်းနှုတ်မလို့လှုပ်တော့ကေဗင်နဲ့သူ့လူတွေကအခန်းထဲကိုရောက်လာခဲ့ပါတယ်။ကေဗင်ရဲ့လက်သေးတစ်ချက်နဲ့ဒန်နစ်ကပလန်လက်ပက်လက်လန်သွားခဲ့ပါတယ်။ရစ်ကဒန်နစ်ကိုကူဖို့ပြေးလာခဲ့ပြီးကေဗင်တို့ကိုရေဆူနေတဲ့တပတ်နဲ့ရိုက်နှက်ခဲ့ပါတယ်။တကယ်တော့ရစ်ကတပတ်ကိုလက်နဲ့ဖြက်အုံပြူတာကိုငငယ်လေးတွေကလေးကျင့်ထားခဲ့တာပဲဖြစ်ပါတယ်။ရန်ပွဲကဆက်ပြက်နေခဲ့ပြီးဒန်နစ်နဲ့ဘက်တို့တငယ်ချင်းတစ်တိုက်ကထွက်ပြေးဖို့ကြိုးစားခဲ့ကြပါတယ်။ရစ်ကလည်းတပတ်တိုင်းနဲ့ကေဗင်တို့ကိုရိုက်နှက်ကလမ်းမပေါ်ကိုပြေးထွက်လာခဲ့ပါတယ်။သူတငယ်ချင်းတွေကစောင့်နေတာတွေ့တော့ကားပေါ်ပြစ်တက်ပြီးသူတို့ကဘာဆက်လုပ်ရမလဲဆိုတာကိုဆုံးဖြတ်ဖို့ကြိုးစားကြရင်းနဲ့ကားလမ်းမအတိုင်းမောင်းထွက်လာခဲ့ကြပါတယ်။ဒန်နစ်ကနှာခေါင်းသွေးယိုနေတာတိတ်အောင်နှာခေါင်းထဲကိုကွန်းဆုတ်ခဲ့ပါတယ်။ဒီနောက်မှာတော့ဘက်ကအနံဆိုးထွက်နေတယ်လို့ပြောပြီးဒန်နစ်ရဲ့အင်ဂျီကိုချွတ်ပစ်ဖို့ပြောခဲ့ပါတယ်။ဒါမဲ့လည်းသူမကဒန်နစ်အင်ဂျီကိုမတော်တဆလွတ်ပစ်လိုက်မိခဲ့ပါတယ်။သူတို့ကအင်ဂျီပြန်ရှာဖို့ကားကိုရပ်လိုက်ပြီးအကုန်လုံးကကားမီးရောင်ရှိမှဒန်နစ်ကိုတွင်းကန်လေးနဲ့မြင်တော့ဝိုင်းရယ်ခဲ့ကြပါတယ်။ဘက်ကဒန်နစ်ကိုသူမရဲ့ပန်းရောင်ကာဝင်လေးပေးလိုက်ပြီးအင်ဂျီကိုတူတူဆက်ရှာခဲ့ကြပါတယ်။သူတို့ကအင်ဂျီကိုပြန်ရှာတွေးခဲ့ပေမဲ့ရန်လိုနေတဲ့ရက်ကွန်တကောင်နဲ့တွေ့ပြီးတော့ကြောက်ကြောက်လန့်လန့်နဲ့ပြေးခဲ့ကြပါတယ်။သူတို့ဘက်ကကြသိန်းထားစရာကောင်းတဲ့အကောင်တွေနဲ့ပြည်နေတဲ့ဘက်တငယ်ချင်းတယောက်ရဲ့အိမ်ကိုရောက်သွားခဲ့ကြပါတယ်။ဒီနောက်မှာတော့သူတို့ကဖန်ခွက်တွေထဲကိုအရက်တွေထည့်လိုက်ပြီးသူတို့ရဲ့အကောင်ဆုံးညာကျန်းအတွက်ခွင့်မြောက်ဆုတောင်းခဲ့ကြပါတယ်။ဒန်နစ်နဲ့ဘက်တို့ကအာယုံတက်ချိန်ကိုကြည့်ဖို့ပြင်ထွက်ခဲ့ကြပြီးတံတားပေါ်မှာလမ်းလျှောက်ရင်းနဲ့သူတို့ဘွားတွေအကြောင်းကိုပြောနေခဲ့ကြပါတယ်။အဲ့ဒီချိန်မှာပဲရစ်ကကောင်မလေးတွေနဲ့ပြောနေခဲ့ပါတယ်။သူကကောင်မလေးနှစ်ယောက်ကြားထဲမှာထိုင်ခဲ့ပြီးဘီယင်ကြီးတစ်ယောက်လိုခန်းစားနေခဲ့ပါတယ်။ကောင်မလေးတွေကကွန်ကီးတွေကိုရှာနဲ့ရက်ပြလိုက်၊သူ့အင်ကြီးကျယ်သီးတွေကိုဖြုတ်လိုက်လို့ရင်းနဲ့သူ့ကိုဆွဲဆောင်နေခဲ့ကြပါတယ်။ရစ်ကစိတ်ထိန်းနိုင်ခဲ့ပေမဲ့အကုန်လုံးကလင်းလင်းမြန်မြန်ပဲဖြစ်ဖြစ်သွားခဲ့ပြီးကောင်မလေးတွေကရစ်ကိုစိတ်ပြစ်သွားခဲ့ကြပါတယ်။နေထွက်လာပြီးအရာရာလှပနေတော့မှပဲဒန်နစ်ကတတ်တီမွေးပြီးဘက်ကသူ့စိတ်ကူးထားတာနဲ့မတူတာတော့မှသူကဘက်ကိုချစ်နေသေးတဲ့အကြောင်းဝန်ခံမှုဆုံးဖြတ်ခဲ့ပါတယ်။အဲ့ဒီချိန်မှာပဲသူတို့ကချက်တွေရင်မာဝေပြီးကျင်နာချွေခဲ့ကြပါတယ်။နောက်တစ်ရက်မနက်မှာတော့ဒန်နီယယ်မိဘတွေကအိမ်ထဲကရှုပ်ထုပ်တွေကိုရှင်းရင်အလုပ်ရှုပ်နေခဲ့ပါတယ်။ကားတစ်စီးရောက်လာတာကိုတွေ့တော့သူတို့ကကားထဲကနေထွက်လာတဲ့ဒန်နီတို့ကိုမှတ်မိသွားခဲ့ပါတယ်။ဒန်နီယယ်ဖေကသူ့သားဖွားခဲ့တဲ့အမိုက်တွေကိုစိတ်တိုင်းမကျပေမဲ့သူ့သားကအချိန်ကောင်းလေးတွေကိုဖျက်ဆီးခဲ့တာကိုကျေနပ်နေခဲ့ပါတယ်။ဒန်နီနဲ့ဘက်တို့ကတယောက်ကိုတယောက်ဆူတောင်းပေးရင်းနဲ့နှုတ်ဆက်စကားပြောခဲ့ကြပါတယ်။ဘက်ကဒန်နီကို kiss ပေးပြီးတော့သူ့ရဲ့ချစ်ကိုလက်ခံကြောင်ပေါ်လွင်စီခဲ့ပါတယ်။သူတို့ကပြန်တွေ့ဖို့နှစ်ပေါင်းများစွာကြာမှလုံမဲ့ចောင်းသားဟောင်းများပြန်လဲတွေ့ဆုံပွဲမှာကြီးစားမရှိသေးဘူးဆိုရင်တော့လက်ထပ်ကြမယ်လို့ဂရီပေးနဲ့ဇလန်းလေးကိုဆုံးသက်ထားပါတယ်ခင်ဗျာကြီးစုပေးခဲ့ကြတဲ့ပရိသတ်ကြီးတို့ကိုလည်းကျေးဇူးများကြီးတင်ပါတယ်ခင်ဗျာ